မင်္ဂလာပါရှင်ကျမတိတ်ကပါဒီကနေ့ဖော်ပြပေးခြင်းတဲ့သတင်းကြောင်းအရာကတော့မော်နိုင်ဝင်ရောက်နိုင်ခြင်း80ရာခိုင်နှုန်းထေချနေပြီလို့မရဝတာသူတေတီဦးဝင်းနိုင်ခံမင်းတဲ့အကြောင်းကိုဖော်ပြပေးကြပါရစေ။ဘင်္ဂလားပင်လယ်အော်နဲ့အာရိပြပင်လယ်ထဲမှာထူးခြားတဲ့မိုးလေဝသဖြစ်စဉ်တွေဖြစ်ပေါ်နိုင်ခြင်းရှိနေတာကိုစောင့်ကြည့်လည်လာခဲ့ရမှာဒီနေ့မေလ30ရက်မနက်6နာရီခွဲမှာရရှိထားတဲ့ ECMWF Forget Model Update မှာတော့အဆိုပါပင်လယ်တွေအတွင်းမှာနေဖြစ်အားနဲ့ရှယ်ဝန်ကနေမုန်တိုင်းအဆင့်တွေကိုရောက်ရှိလာနိုင်မဲ့အခြေအနေဟာ80ရာခိုင်နှုန်းထိထေချာလာပြီဖြစ်ပါတယ်။ဘင်္ဂလားပင်လယ်အော်ဘက်မှာဖြစ်လာနိုင်မဲ့မုန်တိုင်းအခြေအနေကိုသာတင်ပြပေးမှာဖြစ်ပြီးအာရိပြပင်လယ်ဘက်ကမုန်တိုင်းဖြစ်မဲ့အခြေအနေကိုတော့ပိုးတွဲတင်ပြမပေးတော့ပါဘူးတဲ့။ဂျော်လာ၄ရက်ညတကောင်ကျော်အချိန်မှာ ERA တိုင်းပသိမ်မြို့ရဲ့တောင်ဘက်ကုန်းတွင်းမှာစတင်ဖြစ်ပေါ်လာနိုင်တဲ့အထက်လေဝေလိုင်းUACC ကနေတောင်အနောက်တောင်ဘက်ကိုရွှေ့ရှားလာပြီးမင်္ဂလာပင်လယ်အရှေ့အလယ်ပိုင်းပင်လယ်ရေပြင်ကိုရောက်ရှိပြီးတဲ့နောက်မော်တီဇွန်ဟိုင်းကြီးကျောင်းအနောက်တောင်ဘက်မိုင်30ကမ်းမှာလေဖိအားနဲ့ရှဝန်အဖြစ်စတင်အားကောင်းလာနိုင်ကြောင်းအနောက်မြောက်ဘက်ကိုဆက်လက်ရွှေ့ရှားပြီးတော့ဇွန်လ6ရက်ညနေ4နာရီကမ်းမှာတော့အားကောင်းတဲ့လေဖိအားနဲ့ရှဝန်မုန်တိုင်းငယ်အစင်ကိုရောက်ရှိလာနိုင်ကြောင်းဇွန်လ9ရက်နေ့လယ်မှာတော့မြောက်ဘက်ကိုဆက်လက်ရွှေ့ရှားပြီးပသိမ်မြို့ရဲ့အနောက်ဘက်125မိုင်ခန့်အကွာပင်လယ်ပြင်မှာဆိုင်ကလုန်းပုံတိုင်းအဆင့်ကိုရောက်လာနိုင်ကြောင်းဒီအချိန်မှာလေတိုင်နှုန်းဟာတစ်နာရီကိုမိုင်80ခန့်နဲ့ဗဟိုအဖိအား986ဟက်တိုပါစကယ်အထိကျဆင်းလာနိုင်ကြောင်းမော်တိုင်းဟာအနောက်မြောက်ဘက်ကိုဆက်လက်ရွှေ့ရှားပြီးတော့ဇွန်လ9ရက်မွန်းတဲချိန်ကမှာတော့တန်တွဲမြို့ရဲ့အနောက်ဘက်205မိုင်ခန့်အကွာပင်လယ်ပြင်ကိုဗဟိုပြုပြီးဗဟိုလေတိုက်နှုန်းတနာရီကို100မိုင်ဗဟိုဖိအား989ဟက်တိုပါစကယ်အထိကျဆင်းရောက်ရှိလာနိုင်ကြောင်းတွေ့ရပါတယ်။ဂျွန်လ9ရက်နေ့ကစပြီးတော့မြဝကျွန်းပေါ်ကန်ဒီကန်ဝေးရေလုံငန်းပင်လယ်ပြင်နဲ့အနောက်ဘက်ကန်ယိုဒန်ပင်လယ်ပြင်တွေမှာလှိုင်းမြင့်ဆက်နက်ပေကနေ14ဘီအထိရှိနိုင်ပြီးတော့လေပြင်းဟာတနာရီကိုမိုင်90ကနေမိုင်60အထိတိုက်ခတ်နိုင်ကြောင်းတွေ့ရတာကြောင့်မေလ29ရက်ညနေပိုင်းမှာပင်လယ်ပြင်ကိုထွက်ကြမဲ့ရေလုံသားတွေသတိပြုဆင်ကျင်နိုင်ဖို့အသိပေးအကြောင်းကြားထားပေးလည်းဖြစ်ပါတယ်။မွန်တိုင်းရဲ့ Vertical Profile Chart အရတော့ဆက်လက်ရွှေ့ရှားနိုင်တဲ့အခြေအနေဟာအနောက်မြောက်ဘက်ကိုပုံမှန်အလေးတာကြောင်းလည်းတွေ့ရပါတယ်။မွန်တိုင်းအမှန်တကယ်ဖြစ်လာချိန်မှာတော့မွန်တိုင်းတိုက်ရိုက်ဝင်ရောက်နိုင်တဲ့အခြေအနေမရှိပေမဲ့မွန်တိုင်းရဲ့ညာဘက်ချမ်းမှာရှိနေတဲ့ ERA တိုင်းရန်ကုန်တိုင်းပဲခူးတိုင်းနဲ့ရခိုင်ပြည်နယ်တွေမှာတော့နေပြင်းတွေတိုက်ခတ်ပြီးမိုးအလွန်သဲထန်နိုင်မှာဖြစ်တာကြောင့်ကြိုတင်ပြင်ဆင်ချိန်လုံလောက်စွာရရှိနိုင်ဖို့မိုးလေဝသသုတေသီဝင်နိုင်ကကြိုတင်အသိပေးဖော်ပြလာတာဖြစ်ပါတယ်။ဒါကတော့ ECMWF model ရဲ့မေလ30ရက်မနက်6နာရီခွဲအချိန်ကြိုတင်ခန့်မှန်းချက်ဖြစ်ပြီးတော့ဆက်လက်ဆောင်ကြည့်တင်ပြပေးသွားပါဦးမယ်လို့လည်းပြောသွားပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်မေလ30ရက်နေ့မိုးလယ်2နာရီချိန်နေ့စဉ်မိုးလေဝသသတင်းတွေကိုဖော်ပြပေးပါမယ်။ဒီနေ့မနက်9နာရီခွဲအချိန်တိုင်းထွာချက်တွေရတော့လွန်ခဲ့တဲ့24နာရီအတွင်းကနေပြည်တော်ရှောင်းတိုင်းဒေသကြီးတွင်းနိုင်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်နဲ့မော်ပြည်နယ်တွေမှာနေရာအနှံ့ပြပဲခူးတိုင်းဒေသကြီးအရာရီတိုင်းဒေသကြီးနဲ့ချင်းပြည်နယ်တွေမှာနေရာစိတ်စိတ်မကွေးတိုင်းဒေသကြီးရှမ်းပြည်နယ်အရှေ့ပိုင်းရခိုင်ပြည်နယ်နဲ့ကရင်ပြည်နယ်တွေမှာနေရာကျဲကျဲနဲ့မန္တလေးတိုင်းဒေသကြီးမှာနေရာကွက်ပြီးမိုးထစ်ကြုံရွာခဲ့ကအေရီတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တောင်ပိုင်းတွေမှာတော့နေရာကွက်ပြီးမိုးကြီးပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတိမ်ထင်းထင်းဖြစ်ထွန်းခဲ့ပါတယ်။နေ့ပူချိန်တွေဟာကချင်ပြည်နယ်မှာတော့မေလရဲ့ပြင်းပြအပူချိန်ထက်9ဒီဂရီစင်တီဂရိတ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတွေမှာတော့မေလရဲ့ပြင်းပြအပူချိန်တွေထက်9ဒီဂရီစင်တီဂရိတ်နေပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းရခိုင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာမေလရဲ့ပြင်းပြအပူချိန်တွေထက်3ဒီဂရီစင်တီဂရိတ်ကနေ4ဒီဂရီစင်တီဂရိတ်အထိနဲ့ရောက်တိုင်းဒေသကြီးအေရီတိုင်းဒေသကြီးတနင်္လာရီတိုင်းဒေသကြီးချင်းပြည်နယ်ကယားပြည်နယ်နဲ့ကရင်ပြည်နယ်တွေမှာမေလရဲ့ပြင်းပြအပူချိန်တွေထက်1ဒီဂရီစင်တီဂရိတ်ပိုခဲ့ပြီးပဲခူးတိုင်းဒေသကြီးမှာမေလရဲ့ပြင်းပြအပူချိန်ကန့်သာရှိခဲ့ပါတယ်ထူးခြားတဲ့နေပူချိန်တွေဟာ6မြို့မှာ43ဒီဂရီစင်တီဂရိတ်နဲ့မြင်းမြို့မှာ52ဒီဂရီစင်တီဂရိတ်စီဖြစ်ပါတယ်။မှတ်သားပေါ်ရာမိုးရေချိန်တွေဟာအင်ကဘုံမြို့မှာ 5.34 လက်မ၊ဟဲဟိုမြို့မှာ 3.39 လက်မ၊ပင်လောင်းမြို့မှာ 2.63 လက်မ၊ကော့တောင်မြို့မှာ 2.16 လက်မ၊ဘေးလင်းမြို့မှာ 2.39 လက်မ၊တောင်ကြီးမြို့မှာ 1.69 လက်မ၊ကွန်းညံကုန်းမြို့မှာ 1.69 လက်မနဲ့
မျိုးနဲ့မျိုးနဲ့တဝဲမျိုးတွေမှာတိတသမအတင်ကလက်မစီလို့ဖြစ်ကြပါတယ်။ဘင်္ဂလားပင်လယ်အခြေအနေကတော့တပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အရှိတောင်ပိုင်းတွေမှာမုတ်တောင်တွေကအားကောင်းနေပြီးတော့ကြံဘင်္ဂလားပင်လယ်အော်မှာတိမ်တင်းတင်းကနေတိမ်ထူထပ်နေပါတယ်။ဒီနေ့မှာထူကြတဲ့အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်12နာရီခွဲအချိန်တိုင်းထွာချက်တွေကြတော့ဖိလစ်ပိုင်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုင်ဖွန်းမုန်တိုင်းမာဝါဟာတိတိတသာရွေရှားတာမျိုးမရှိဘဲနဲ့ဆက်လက်တည်ရှိနေပါတယ်။အဆိုပါတိုင်ဖွန်းမုန်တိုင်းမာဝါကတော့မြောက်ဘက်ကိုဖြည်းဖြည်းညင်းညင်းရွေရှားမယ်လို့ခန့်မှန်းရပါတယ်။နဗတ်မနက်ချိန်ထိခန့်မှန်းချက်ကတော့ရောက်တိုင်းဒေသကြီးအရာတွေတိုင်းဒေသကြီးတနင်္လာရီတိုင်းဒေသကြီးနဲ့မွန်ပြည်နယ်မှာနေရာနှံ့ပြမြေပြည်တော်ပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်း၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တွေမှာနေရာစိစိမန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ရှမ်းပြည်နယ်အရှေ့ပိုင်း၊ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာနေရာကျကျနဲ့ကျန်းတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာကွက်ကြားမိုးထစ်ကြုံရွာပြီးရောင်းတိုင်းဒေသကြီး၊ရာရီတိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်တွေမှာနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်။ရွာရန်ရွာနောက်ပြည်ဖြစ်ပါတယ်။မိုးထိန်တောင်ဖြစ်ပေါ်မှုအခြေအနေရတော့မကွေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ရောင်းတိုင်းဒေသကြီးအရာရီတိုင်းဒေသကြီးတနင်္လာရီတိုင်းဒေသကြီးရခိုင်ပြည်နယ်တရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာမိုးတိမ်တောင်ဖြစ်ထွန်းမှုအားကောင်းနေပြီးတော့အဆိုပါမိုးတိမ်တောင်တွေရွေရှားရနေရာတစ်လျှောက်မှာတော့မိုးရွာသွန်းတာတွေနဲ့အတူတူလေပြင်းတိုက်ခတ်တာမိုးထင်ကြုံတာမိုးကြိုးပြစ်တာလျက်စီးလက်တာနဲ့မိုးသီးချွေတာစတဲ့မိုးလေဝသဖြစ်စဉ်တွေဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်သတိပြုဖို့အကြံပြုထားပါတယ်မြမပင်လေပြင်းမြဝကျွန်ပေါ်မုံတမခွေမွန်တရနိုင်ကယ်ရန်တစ်လျှောက်နဲ့ကမ်းလွန်ပင်လေပြင်းတွေမှာတစ်ခါတရံမိုးသက်လေပြင်းတွေကြာရောက်ပြီးလှိုင်းကြီးနိုင်ပါတယ်မုတ်တလေပြင်းကြစင်မှာရေပြင်းမြေပြင်းလေပြင်းဟာတနအီကိုမိုင်35မိုင်ထိတိုက်ခတ်နိုင်ပါတယ်။ကြံမြမပင်လေပြင်းမှာလှိုင်းတင့်တင့်ရှိပါမယ်။လှိုင်းမြင့်ဟာမြဝကျွန်ပေါ်မုတ်တမခွေမွန်တရင်းနိုင်ကယ်ရန်တက်လျှောက်နဲ့ကမ်းလွန်ပင်လေပြင်းဒီမှာ၈ဘီကနေ10ဘီကန်နဲ့ရခိုင်ကယ်ရန်တက်လျှောက်နဲ့ကမ်းလွန်ပင်လေပြင်းဒီမှာတော့9ဘီကနေ9ဘီကန်ထိရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်တွေကတော့နေပြီးတော့တနင်္လာတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာစိတ်စိတ်မိုးထစ်ချုံရွာပါမယ်။နေပြည်တော်နဲ့အနီးတဝိုက်အတွက်ကတော့မနက်ဖြန်မနက်ချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမိုးတင်ကြုံရွာပါမယ်။ရွာရန်ရွာနှောင်း80ဖြစ်ပါတယ်။ရန်ကုန်မြို့နယ်အနီးတဝိုက်အတွက်ကတော့မနက်ဖြန်မနက်ချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမိုးတင်ကြုံရွာပါမယ်။ရွာရန်ရွာနှောင်းဖြစ်ပါတယ်။မန္လီမြို့နယ်အနီးတဝိုက်အတွက်ကတော့မနက်ဖြန်မနက်ချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမိုးတင်ကြုံရွာနိုင်ပါတယ်။ရွာရန်ရွာနှောင်း60ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်မေလ30ရက်မနက်7:00နာရီခွဲချိန်ပင်လယ်ပြင်ခီးတွင်မိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်ဝအခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ဝအရှေ့တောင်ပိုင်းတွေမှာမုတ်တုံလေအားကောင်းနေပြီးဘင်္ဂလားပင်လယ်ဝအရှေ့လယ်ပိုင်းမှာတိမ်ထူထပ်နေကကြံဘင်္ဂလားပင်လယ်ဝမှာတော့တိမ်နှင်းငယ်ကနေတိမ်သင့်သင့်ဖြစ်ထွန်းပါမယ်။ရှောင်းကနေ3:00နာရီကယ်ရန်တက်လျှောက်ပင်လယ်ပြင်ခီးတွင်ကတော့ဒီနေ့မွန်တေကနေနောက်ထပ်24နာရီအတွင်းခန့်မှန်းချက်ကတော့နေရာအနှံ့ပြားမှာမုတ်ထင်ကြုံရွာပါမယ်။အမြင့်တာအနေနဲ့ကတော့လေးမိုင်မိုးရွာစင်မှာတမိုင်ခန့်နဲ့ရေပြင်လေပြင်ဟာအနောက်ဒါမှမဟုတ်အနောက်တောင်ဘက်ကိုတနအီကိုပင်လေမိုင်၁၀မိုင်ကနေ၁၅မိုင်တစ်ခါတရံ35မိုင်ထိရှိပါမယ်။လှိုင်းအခြေအနေကတော့လှိုင်းကြည့်ပြီးတော့လှိုင်းမြေဟာ၈ဘီကနေ၁၀ဘီကထိရှိနိုင်ပါတယ်။ရန်ကုန်ကနေရခိုင်ကံရန်တက်လျှောက်ပင်လေပြင်ခီးအတွက်ဒီနေ့မွန်တေကနေနောက်24နာရီအတွင်းမှာနေရာစိတ်စိတ်မိုးထစ်ကြုံရွာပါမယ်။အမြင့်တာအနေနဲ့ကတော့လေးမိုင်မိုးရွာစင်မှာတမိုင်ခန့်နဲ့ရှိပြင်လေးပြင်ဟာအနောက်ဒါမှမဟုတ်အနောက်မြောက်ဘက်ကိုတနအီကိုပင်လေပိုင်း9မိုင်ကနေ10မိုင်ရှိပြီးတခါတရံမှာတော့25မိုင်ရှိပါမယ်။လှိုင်းချင်းဒီကလှိုင်းတင့်တင့်ရှိပြီးတော့လှိုင်းမြင့်ဟာ9ဘီကနေ9ဘီခန့်ထိရှိနိုင်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်မေလ30ရက်နေ့မနက်9နာရီချိန်နေ့စဉ်မိုးလေဝသသတင်းတွေကိုဖော်ပြပေးပါမယ်။မြန်မာပင်လယ်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အရှေ့တောင်ပိုင်းတွေမှာမုတ်တုံလီကအားကောင်းပြီးတော့ဘင်္ဂလားပင်လယ်အရှေ့အလယ်ပိုင်းတွေမှာတိမ်ထူထပ်နေကကျန်ဘင်္ဂလားပင်လယ်အော်မှာတိမ်အနှင်းငယ်ကနေတိမ်အသင့်တင့်ဖြစ်ထွန်းနေပါဗျ။ထူးခြားတဲ့အခြေအနေရတော့ဒီနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွားချက်တွေအရဖိလစ်ပိုင်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုင်ဖွန်းမုန်တိုင်းမာဝါဟာမြောက်အနောက်မြောက်ဘက်ကိုရွေ့ရှားခဲ့ပြီးတော့မြောက်အနောက်မြောက်ဘက်ကိုဖြည်းဖြည်းညင်းညင်းဆက်လက်ရွေ့ရှားမယ်လို့ခန့်မှန်းရပါဗျ။ဒီနေ့ညနေချိန်ထိခန့်မှန်းချက်ကတော့ကိုတိုင်းဒေသကြီး၊ရောင်တိုင်းဒေသကြီး၊အီယာရီတိုင်းဒေသကြီး၊တနင်္လာရီတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာအနှံ့ပြားနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းရခိုင်ပြည်နယ်နဲ့ကယားပြည်နယ်တွေမှာနေရာစိတ်စိတ်မန္တလေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရှမ်းပြည်နယ်အရှေ့ပိုင်းနဲ့ချင်းပြည်နယ်တွေမှာနေရာကျကျနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာကွက်ပြီးတော့မုတ်ထစ်ကြုံရွာနိုင်ပါတယ်။ရွာရန်ရွာနှုတ်ပြည့်ဖြစ်ပါတယ်။
မိုးတိုင်တောင်ဖြစ်ပေါ်မှုအခြေအနေရတော့ကိုတိုင်းဒေသကြီး၊ရှောက်တိုင်းဒေသကြီး၊အေရော်တိုင်းဒေသကြီး၊ရခိုင်ပြည်နယ်တွေမှာမိုးတိုင်တောင်ဖြစ်ထွန်းမှုအားကောင်းပြီးတော့အဆိုပါမိုးတိုင်တောင်တွေရွေ့ရှာရနေရာတခြားမှာတော့မိုးရွာသွန်းတာတွေနဲ့အတူတူလေပြင်းတိုက်ခတ်တာ၊မိုးထစ်ကြုံတာ၊မိုးကြိုးပြစ်တာ၊လျှက်စီးလက်တာနဲ့မိုးသီးကျွေတာစတဲ့မိုးလေဝသဖြစ်စဉ်တွေဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်သတိပြုနိုင်ဖို့အကြံပြုထားပါတယ်။မြမပင်လေပြင်းမြဝကျွန်ပေါ်မုံတမကွေမွန်တရင်နိုင်ကန်ရန်တလျှောက်နဲ့ကဲလွန်ပင်လေပြင်းဒီမှာတခါတရံမိုးသက်လေပြင်းနေကြရောက်ပြီးတော့လှိုင်းကြည့်ပါမယ်မိုးသက်လေပြင်းကြစင်မှာရေပြင်းမြေပြင်းလေပြင်းဟာတနာရီကို35မိုင်ထိတိုက်ခတ်နိုင်ပါတယ်ကြံမြမပင်လေပြင်းမှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြေဟာမြဝကျွန်ပေါ်မုံတမကွေမွန်တရင်နိုင်ကန်ရန်တလျှောက်နဲ့ကဲလွန်ပင်လေပြင်းဒီမှာရှစ်ပေကနေဆယ်ပေကနဲ့ရခိုင်ကန်ရန်တလျှောက်နဲ့ကဲလွန်ပင်လေပြင်းဒီမှာတော့9ပေကနေ9ပေကတည်းရှိနိုင်ပါတယ်နောက်နှစ်အတွက်ခံမှန်းချက်ကတော့နေပြည်တော်မန္တလေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရောင်းတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်း၊ချင်းပြည်နယ်၊မကိုင်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာစိတ်စိတ်မွတ်ထစ်ကြုံရပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမွတ်ထစ်ကြုံရပါမယ်။ကျွမ်းရန်ရှာနှုတ်ပြည့်ဖြစ်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမွတ်ထစ်ကြုံရပါမယ်။ကျောင်းရန်ရနှုတ်ပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်နေထွက်အတွက်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမိုးထစ်ကြုံရပါမယ်။ကျောင်းရန်ရနှုတ်80ဖြစ်ပါတယ်ရှင်။